Hello, welcome to the ပါလေဆိုတော့ဒီတစ်ပတ်ပရီးမီယာလိဂ်ပွဲစဉ်23နှစ်ရှစ်ဖြစ်ကျွန်တော်တို့သားကစားကြမှာပေါ့နော်သုံးသပ်တိုင်းပဲဂိုးစကောပရီဒစ်ရှင်ပေါ့ဗျာဆိုပထမဆုံးအနေနဲ့မန်ချက်စတာယူနိုက်တက်ကအေဗာတန်ကိုမနက်ဒီပေါ့နော်ကျွန်တော်တို့သတင်းနေ့ည9:00နာရီမှာအိမ်ခွင့်မှာလက်ခံကစားမယ်ယူနိုက်တက်အတွက်ဒါတချို့သတင်းတွေမှာတော့တိုက်စစ်မှာရက်စမယ်ဟိုင်လန်ကိုပြန်ပါမယ်ဆိုတဲ့သတင်းတွေကြားနေ
ပြဿနာရနေတဲ့သူတွေကမကွာရတော့ဘာလို့အပါဝင်ဆိုတော့ဘာတန်းတို့လင်းဒီလော့တို့ပဲဖြစ်လာဖို့များတယ်ပေါ့ဒါအပြင်ဝီလီကွန်ပါလာတို့လိုလူငယ်လေးတွေလည်းပါလာဖို့ရှိတယ်เนาะဘယ်နောက်ခံလူနေရာမှာသူတို့ရင်လင်းဒီလော့ပဲတုံတုံအမရာဖက်တဲ့တုံတုံအစ်မပြေဖြစ်နေတဲ့အနေထားမျိုးမှာတော်တော်ယူနိုက်တက်ရဲ့နောက်တန်းကပြဿနာတက်ရလေဦးမယ်လို့ကျွန်တော်ထင်တယ်တိုင်းစီမှာလည်းမာကတ်စတရက်ဂျီဘူး
ွဲစဉ်မှာ Manchester United အနေနဲ့တော်တော်ကိုခက်ခက်ခဲခဲပွဲစဉ်တွေများလေဦးမယ်ကျွန်တော်ထင်တယ်။ဒါအပြင် Everton ရဲ့ဘက်ကကျွန်တော်အဝေးကွင်းမှာဆိုလို့ရှိရင် Expected Goal ရကျွန်တော်တော်တော်လေးကိုတော့မြင့်နေတယ်မှာပါတယ်ပေါ့ DRD မှာ။ဒါအပြင်သူတို့ကဘာဖိအားမှန်းနဲ့အများကြီးမရှိတော့တဲ့အနေထားပေါ့နော်။ဘာကြောင့်လဲဆိုတော့အတိုင်းအတာတကူဒီသူတို့ဒီ relegation zone ကနေထွက်လာတဲ့အနေထားမျိုး။ဆိုတော့ပထမအကြောကျွန်တော်တို့ဂိုးပြတ် Everton ကွင်းမှာနိုင်ခဲ့တုန်းကလည်းကိုဒီအကျိန်20ကျော်လောက်ဂိုးပေါက်ကန်သူမှုပြည်ရတာ။ဒီနေရာမှာ United နဲ့ပတ်သက်ပြီးတော့ကျွန်တော်သိရမှာက Manchester United ကနောက်ဆုံးပွဲစဉ်ဒီပရီးမီးယားလိမ်းမှာဂိုးပေါက်ကန်သူမှုအကျိန်20ကျော်20ကျော်20ကျော်ပြီးနေရတယ်။ဒါရီဟာအန်ဒီယတအားများပါတယ်ဒရိုက်မက်ဂနီတို့ဂျက်ဟယ်ရီဆင်တို့ပြီးလို့ရှိရင်ကျွန်တော်တို့ကဒိုမီနီကာလ်ဗတ်လူဝင်တို့ပလေယာမျိုးတွေကိုဒါမျိုးအခွင့်အရေးတွားပြုရင်တော့တိုင်ပတ်မှာပဲဆိုတော့ကျွန်တော်ယူနိုက်တက်အနေနဲ့ရုံးကန်အမယ်ပွဲတစ်ပွဲကိုမြားနိုင်မယ်လို့ကျွန်တော်ထင်တယ်။ဒါပေမဲ့လို့တို့အနေနဲ့ပေါ့နော်ဒါရလက်ကောင်းတော့ရဖို့ကြိုးပမ်းမယ်ကျွန်တော်တို့ဒီနေ့ပွဲတွေမှာထပ်ပြီးတော့နိုင်ဖို့အတွက်ခေရင်လေးအောင်မယ်လို့ကျွန်တော်ထင်တယ်။ဆိုတော့တစ်ဖက်ကိုတကူးစီတည်ကြသွားလိမ့်မယ်လို့ကျွန်တော်ယူဆတယ်။နောက်ထပ်တစ်ပွဲက Crystal Palace နဲ့ Luton မှာဒီပွဲကတော့ကျွန်တော်တို့အနေနဲ့ဒီပဲလီစီရဲ့ဘက်ကအိမ်ဝင်းမှာလက်ခံကစားမယ်ဗောဗျာပွဲစဉ်20နဲ့ခွန်မှာဆိုလို့ရှိရင်လည်းပဲလီစ်ကကျွန်တော်တို့နေတဲ့စပါးနဲ့ကစားခဲ့တဲ့နေရာမှာသူတို့တွေဗောနော်ဥဆောင်ကိုရခဲ့ပြီးမယ်3-1နဲ့ရှုံးတယ်လူတန်ကကျတော့အက်စတိုမီလာကို2ဂိုးသွင်းနိုင်ခဲ့ပြီးမယ်သူတို့2-3နဲ့ရှုံးတယ်ဗောလူတန်ဟာအဝေးကွင်းမှာဆိုလို့ရှိရင်အဲ့လောက်ထိအချင်းကြီးကောင်းနေတယ်မှာမပါဘူးခရစ္စတယ်ပဲလီစ်ကကျွန်တော်ဒီနေ့ပွဲစဉ်မှာ2ဂိုး2ဂိုးနဲ့လူတန်ကိုအိမ်ဝင်းမှာနိုင်သွားလိမ့်မယ်လို့ကျွန်တော်ယူဆတယ်နောက်ထပ်တစ်ပွဲကဘုံမောင်းနဲ့ရှက်ဖီရီရဲ့ပွဲပါရှက်ဖီကတော့တော်တော်ကိုအခြေအနေမကောင်းဘူးပေါ့အာဆင်နယ်လိုသီးမျိုးကို6-9ပြည့်နဲ့ရှုံးတာကရှက်ဖီရဲ့အနေထားနဲ့ကျွန်တော်တို့ပေါ့နော်ဒါလက်တိတ်ပြီးတော့ complaint တက်စရာမလိုဘူးပေါ့ဗျာဒါအပြင်ဘုံမောင်းနဲ့ကစားရမယ်ဘုံမောင်းကဒီရဒီမတော်လေးအခြေအနေကောင်းနေတယ်မှာပါတယ်ဒါပေမဲ့လို့ပေါ့နော်ပြီးခဲ့တဲ့ပွဲစဉ်မှာဆိုလို့ရှိရင်လည်းဘုံမောင်းရဲ့ဘက်ကဘန်လီကိုဝေးဝေးမှာ 2-0 နဲ့နိုင်ခဲ့တယ်မလို့ကျွန်တော်တွေ့ရတယ်ဒါပေမဲ့ကျွန်တော်စိတ်ထဲမှာတော့ဒီတစ်ပတ်ဘုံမောင်းကနိုင်ပွဲရဖို့ခရင်လေးမလို့ကျွန်တော်ယူဆတယ်တစ်ပတ်ကို 2-0 စီနေပဲဘုံမောင်းကအိမ်ခွင်းမှာရှက်ဖီတည်ကြသွားလိမ့်မယ်လို့ကျွန်တော်ထင်တယ်နောက်တစ်ပွဲက Wolverhampton နဲ့ဒီ Fulham တို့ရဲ့ပွဲပေါ့ Wolves ကအိမ်ခွင်းမှာလက်ခံကစားရမှာပါ Fulham အတွက်ကျွန်တော်တို့အနေနဲ့ပြီးခဲ့တဲ့တစ်ပတ်ကလည်းသူတို့နိုင်ခဲ့တာထင်တယ်ဗျ6ပြက်လားမသိသူတို့အောက်တယ်နော် Brighton လိုအသင်းမျိုးကို3-9ပြက်နဲ့နိုင်ခဲ့တယ်ဆိုတာမျိုးကတော်တော်ကောင်းတဲ့အနေအထားမျိုးပါဆိုတော့ Wolverhampton ကတော့ပြီးခဲ့တဲ့တစ်ပတ်မှာသူတို့အနေနဲ့ပေါ့နော်ဒီကျွန်တော် Newcastle ကို3-9ပြက်နဲ့ရှုံးတယ်ဆိုတော့အဲ Fulham ရဲ့ဘက်ကတော့လက်ရှိမှာပိုကောင်းတဲ့ performance တွေကိုပြထားတယ်ပေါ့ကျွန်တော်ကတော့အိမ်ခွင်းဆိုလို့ရှိရင် Wolverhampton ကိုပို့ပြီးတော့သဘောကျတယ်နော်ဒီဖူလန်ရဲ့အဝေးဝင်ဆွမ်းဆောင်ရေးကလည်းဒီယာဒီမှာတော်တော်လေးတိုင်ပတ်နေတဲ့နေရာမှာပါတယ်ဗျာဆိုတော့ကျွန်တော်ဒီဝူဘန်ဟန်တန်ရဲ့ဘက်ကပဲ2-9မရှိနေကိုပဲဖူလန်ကိုနိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်။နောက်ဆိုတော့ဖူလန်ကကျွန်တော်ဒီယာဒီမှာအဝေးဝင်နိုင်ပွဲ2ပွဲပဲရှိသေးတာဒါဒီထဲမှာ Manchester United လိုအသင်းမျိုးကိုနိုင်ထားတယ်။ဒါပဲလို့ပေါ့နော်ကျွန်တော်ဝူဘန်ဟန်တန်ရဲ့ဘက်ကိုပဲပို့ပြီးတော့အားသာတယ်လို့ယူဆတယ်။ 2-0 နဲ့ဝူရဲ့ဘက်ကနိုင်သွားပါလိမ့်မယ်။ Arsenal နဲ့ Brentford ပေါ့ Arsenal ရဲ့ဒီပွဲကနော် Channel ပွဲစဉ်ဒီမှာနိုင်အောင်ကြိုးပမ်းရမယ်ဆိုရင်ဒီပွဲဟာ Arsenal အနေနဲ့ပို့ပြီးတော့အားစားရမယ်ပွဲမျိုးပါ။အဓိကကသူတို့အနေနဲ့ပေါ့နော်အမှတ်တွေတိတ်မကွာတဲ့ဒါအဆင့်တက်တဲ့နှစ်ကလီဗာပူးနဲ့မန်ချက်စတာစီးတီးတို့ထိတိုက်ကစားမယ်ဆိုတော့ခါကျတော့ဒီဘရန်ဖို့လူမျိုးအသင်းရဲ့ပွဲစဉ်မျိုးကအာဆင်နယ်အတွက်တော်ကိုအရေးကြီးတဲ့ပွဲမျိုးပါဒီလီဗာပူးနဲ့မန်ချက်စတာစီးတီးနှစ်သင်းစလုံးပဲအမှတ်ရော့မလားနှစ်သင်းတွေကတသင်းပဲအမှတ်ရော့မလားအာဆင်နယ်အတွက်ရှုံးနေရမရှိပါဘူးเนาะဆိုတော့ခါကျတော့ကျွန်တော်တို့အဆင့်တက်တဲ့နှစ်ကနှစ်သင်းထိတိုက်တွေ့နေတဲ့အချိန်မှာအာဆင်နယ်အနေနဲ့အိမ်ဝင်းမှာဘရန်ဖို့ကိုအနိုင်ယူအောင်မယ်ဒါအပြင်ပေါ်တူဂီဝန်စီနဲ့ရှုံးထားခဲ့တာကလွယ်လို့ချင်းကျန်တဲ့ပရီးမီးယားလိပွဲစဉ်တွေအကုန်ဒူဘိုင်းဘရိတ်ကနေပြန်လာပြီးကြတဲ့ကပေါ့နော်တောက်လျှောက်ဆိုပြီးလို့ဂိုးပြတ်တွေနိုင်နေနောက်ဆုံး9ပွဲမှာသူတို့9ပွဲစလုံးနိုင်နေ32ဂိုးထိတွင်းနေပေးဂို3ဂိုးပဲပေးရတယ်ဆိုတာမျိုးကအာဆင်နယ်အတွက်ဒီလိုပွဲမျိုးကိုပေါ့နော်အနိုင်ယူဖို့လေလိုနေတဲ့အနေအထားမျိုးမှာထပ်ပြီးတော့နိုင်ရဖို့အတွက်တွန်းအားဖြစ်စေဦးမယ်ပွဲလို့ကျွန်တော်ယူဆတယ်ဂိုးတော့အများကြီးပြတ်ချင်မှတော့ပြတ်လိမ့်မယ်ပေါ့ဗျာကျွန်တော်ရှေ့ပွဲတွေကိုကျွန်တော်ကြည့်လိုက်ရင်တောက်လျှောက်ဂိုးတွေက4ဂိုးတွေ6ဂိုးတွေမြင်နေရတာ
ကျွန်တော်တို့ဒီနေ့ပွဲချိန်မှာအာဆနယ်ဘက်က3ခုတကူနဲ့အိမ်ပွဲမှာဘရန့်ဖို့ကိုနိုင်သွားလိမ့်ဦးမယ်လို့ကျွန်တော်ထင်တယ်။အာဆနယ်ကချီချိုလို့မရပါဘူးเนาะဒါတကယ့်ရဲ့သရက်ဘက်ပါသူတို့အတွက်ကဆိုတော့နောက်တစ်ပွဲက AS တူမီလာနဲ့စပါပေါ့ဒီပွဲက AS တူမီလာရဲ့အိမ်ပွဲမှာကစားမယ်ပထမကြုံမှာဆိုလို့ရှိရင်ဘီလာကအဝေးကွင်းမှာ 1-2 နဲ့လာမှသူတို့တွေစပါကိုနိုင်ထားတာအဲ့လိုကစပါကလူစရင်းကမစုံတာများတယ်ဆိုတော့အနားရထားတဲ့စပါနဲ့ပေါ့เนาะကျွန်တော်နေတဲ့ဒီတော့ရှောက်ကျွန်တော်တို့ဒီ AS တူမီလာတို့နဲ့ကစားမယ်ပေါ့ဗျာဆိုတဲ့အတွက်ဒီဒါအပြင်ဒီပွဲကလည်းသူတို့ဒီနှစ်သင်းအတွက်အဆင့်၄အတွက်တိုက်ပွဲဝင်ရမှာစပါအက်စတူမီလာကကျတော့အဆင့်၄မှာဆက်နေနိုင်ဖို့စပါကကျတော့အဆင့်၄ကအက်စတူမီလာနဲ့အမှတ်ကတ်နိုင်ဖို့เนาะအကယ်လို့ဒီပွဲကိုနိုင်မယ်ဆိုလို့ရှိရင်လက်ကျန်ပွဲတစ်ပွဲနိုင်အောင်ထပ်ပြီးတော့ကံမယ်ဆိုရင်စပါဟာအဆင့်၄ကိုရနိုင်မှာဆိုတော့ဒါမျိုး chance တွေသူတို့မှာရှိနေတယ်ဒါကြောင့်ပေါ့เนาะကျွန်တော်တို့လက်ရှိလိုတဲ့မှာအက်စတူမီလာအတွက်ပေါ့เนาะဒီအက်စတူမီလာအတွက်ကောစပါအတွက်ကောနှစ်သင်းစလုံးအတွက်တော်တော်ကိုအဆုံးဖြတ်ဖြစ်နိုင်မယ့်ပွဲမျိုးလို့ကျွန်တော်ယူဆတယ်ဒါအပြင် IS နဲ့ကစားခဲ့တဲ့ပွဲမှာအဝေးဝင်းမှာ AS2 Mila ကဒီ conference လीလာเนาะ conference ဒီမှာဆိုကိုမရှိတည်ကြီးကြားထားတာဆိုတော့ AS2 Mila နေနဲ့အိမ်ဝင်းမှာဘာပြန်လုတ်ပြနိုင်မလဲပေါ့ဒါကတော့ကျွန်တော်တော်တော်ကိုစိတ်ဝင်စားဖို့ကောင်းတဲ့အရာပေါ့ဗျာအဲကြောင့်ကျွန်တော်ကတော့လောတင်မှာဒီပွဲမှာတော့စပါးရဲ့ဘက်ကပဲနိုင်ပွဲရသွားလိမ့်မယ်လို့ကျွန်တော်ယူဆတယ်เนาะစပါးရဲ့ဘက်ကအဝေးဝင်းမှာ 1-3 နဲ့ကိုနိုင်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်ဒီနေ့ပွဲစဉ်မှာနောက်ထပ်တစ်ပွဲကကျွန်တော်နေတဲ့ဒီ West Ham နဲ့ဒါ Burnley တို့ရဲ့ပွဲစဉ်မှာ West Ham ကတော့သူတို့တွေဂျာမန်ကလပ်ဖြစ်တဲ့ Frankfurt ကို 1-0 နဲ့ရှုံးထားတာဒီနေ့ပဲယူရိုပါလိမ့်မှာเนาะဒါဆိုတော့အချင်းကြီးကတော့ကောင်းမနေဘူးပေါ့ဗျာအချင်းကြီးတော့ကောင်းမနေဘူးဆိုတော့ပွဲစဉ်တွေကလည်းသူတို့ဆက်နေတယ်ပေါ့ Premier League မှာတော့သူတို့တွေ Parker တို့ဘာလို့ပြန်ပါလာပြီးမှအချင်းကြီးတော့ပြည်နေတယ်ဒါ Burnley ကလည်းပြီးခဲ့တဲ့ဘက်ကပေါ့เนาะသူတို့တွေရှုံးနေကြတာမျိုးဆိုတဲ့အခါကျတော့အချင်းကြီးကမကောင်းဘူးပေါ့ Burnley တို့ဘာလို့ကဒီရာဒီမှာပြန်ဘက်ကဘသူပဲဖြစ်ဖြစ်ကောင်းကောင်းဒုက္ခပေးနိုင်စွမ်းရှိတဲ့နေရာမှာကျွန်တော်မပါပါဘူးเนาะဆိုတော့ West Ham အနေနဲ့ပြန်ပြီးတော့နိုင်ပွဲရယူရမယ့်ပွဲမျိုးလို့ကျွန်တော်ယူဆတယ် West Ham အတွက်ဒါပရိသတ်တွေကလည်းနီးပြဖြစ်တဲ့ David Moyes နဲ့ပတ်သက်ပြီးတော့ရလက်မတည်ငြိမ်တာတွေပိုင်းနဲ့သူတို့ရဲ့ဘက်ကလည်းလိုတာတွေပို့ပြီးတော့ criticize လုပ်နေကြတယ်ကျွန်တော်ရှိတယ်ကျွန်တော်တို့ West Ham အနေနဲ့အိမ်ဝင်လည်းဖြစ်တဲ့ Burnley ကိုထပ်ပြီးတော့အနိုင်ယူသင့်တယ်လို့ကျွန်တော်ယူဆတယ် West Ham ရဲ့ဘက်က2ဂိုးကိုမရှိတဲ့ Burnley ကိုအနိုင်ယူသွားလိမ့်မယ်လို့ကျွန်တော်ထင်တယ်နောက်တစ်ပွဲက Brighton နဲ့ Nottingham Forest ပါBrighton အတွက်တော်တော်ကိုအချီနီဆိုးတွေကြုံနေရတယ်ပရိသတ်တွေကတော့ပြကစားပုံဘလောက်ကောင်းကြောင်း Robert Du Zerbi ဘာဖြစ်ကြောင်းကျွန်တော်ပြောနေကြတယ်ကျွန်တော်ကတော့ Zerbi နဲ့ပတ်သက်ပြီးတော့ကြိုက်တာသလိုနှောက်ခမ်းမွေးနဲ့ပတိုင်းမွေးပဲရှိတယ်ဆရာသမားကြီးနော်နှောက်ခမ်းမွေးနဲ့ပတိုင်းမွေးပဲရှိတယ် Zerbi နဲ့ပတ်သက်ပြီးတော့တော်တော်ဆင်မှာမဝေးဝေးဖန်စရာမသင့်တာသလိုဘာလို့လဲဆိုတော့ Zerbi ရဲ့လက်ရှိမှာတော်တော်ကိုတိုင်ပတ်နေတာဒီဟာဒီ Premier League မှာတောက်လျှောက်ရှုံးပွဲတွေကြုံနေရှုံးတဲ့အခါ Youtonan မို့ဂိုးပြက်တွေရှုံးတာဒီဟာဂိုးပြက်တွေရှုံးတာကျွန်တော်မင်းညာကညာကရိုမားနဲ့သူတို့ကစားသွားတယ်ဆိုရင် 4-0 တွေပါတယ်သူတို့ရှုံးသွားတာအီတလီမြေမှာ 4-0 တွေပါတယ်ကျွန်တော်ရှုံးတာကာကူးတို့ပါတော့เนาะဒီဘာလာတို့ပါတော့မှန်ကန်လုတ်သွားတာခရစ်စတန်ဒီတို့ပါတော့ ਨੇ ရိုမားကเนาะဆိုတော့ဒါတော့မှဒီရော့စီကကြိုင်တာမကြသေးဘူးရိုမားကို10ပွဲလောက်ပဲကျွန်တော်ရှိသေးတာအဲအဲကြောင့်ကျွန်တော်တို့ပါเนาะ Brighton ကကျွန်တော်ကိုဥရောပမှာရောညီတွင်းမှာကောသူတို့တိုင်ပတ်နေတာပြီးခဲ့တဲ့တစ်ပတ်ကလည်းသူတို့ Fulham ကို 3-0 နဲ့ရှုံးနေဗျာเนาะအခုလက်ရှိကျွန်တော်တို့ရိုမားကိုလည်းသူတို့ 4-0 နဲ့ရှုံးနေဆိုတော့ Nottingham Forest နဲ့ကစားမယ့်ပွဲမှာသူတို့အတွက်ဘာလို့ပြနိုင်မလဲကျွန်တော်မြင်ရတော့မှာပြဿနာက Zerbi တို့ကဘာဖိအားမှမရှိဘူးလေလို့တင်မှာမီဒီယာတွေမှာ news လိုက်ကြည့်ကြည့်လေဟာ Zerbi ဖိအားရှိနေပါ ਈ လို့ညီတို့တွေ့ရတာမတွေ့ရဘူး West Ham လောက်တောင်မှเนาะ David Moyes လောက်တောင်မှဖိအားမရှိဘူး Zerbi ကဆိုတော့ဟို Nottingham Forest ကလည်းကျွန်တော် short ွက်လို့မရဘူးဒီပုံစံတိုင်းရဒါကြောင့် goal twin နဲ့ကြည့်မှာပါတယ်ဒါအပြင် Brighton ရဲ့ပေါ့เนาะကျွန်တော်တို့ဒီ headspace ကနေလွတ်ထွက်လာတယ်ကျွန်တော်အလုံးနေဆိုလို့ရှိရင် Brighton ကတားဆီးနေတာတိတ်ရှိတာမျိုးမဟုတ်ဘူးကျွန်တော် Nottingham Forest ရဲ့ဘက်ကပဲအနည်းဆုံးတည်ကြသွားလိမ့်မယ်ထင်တယ်။တစ်ဖက်က Brighton နဲ့ Nottingham Forest တစ်ဖက်က2ဂိုးစီတည်ကြသွားလိမ့်မယ်လို့ကျွန်တော်ဒီနေ့ Brighton နိုင်မှုအတွက်တော်တော်ကြီးကိုရုန်းကန်ပဲပွဲမျိုးလို့ယူဆရတယ်ပေါ့နော်။နောက်ထပ်တပွဲက Chelsea နဲ့ Newcastle ပေါ့ဒါကတော့ကျွန်တော်တို့နေနေပေါ့နော်။တနင်္လာနေ့မှာကစားမှာပေါ့ဗျာ။အင်္ဂါနေ့မနေ့နှစ်နာရီဝဲမှာကျွန်တော်ကစားကြမှာပေါ့။ Chelsea အတွက်က Newcastle အတွက်ကတော်တော်ကြီးကိုအရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့ Castle ဟာနော် Castle ဟာကျွန်တော်တို့အဝေးကွင်းမှာသွားကစားရမယ်။ပြီးခဲ့တဲ့တပတ်ကလည်းသူတို့တတိယစီးနဲ့သူတို့နိုင်ထားတယ်။Chelsea အတွက်ကတော့နီးပြပြတဲ့ Mauricio Pochettino ကပရိသတ်တွေပြီးတဲ့ PR တွေတောက်လျှောက်ခံနေရပြီ။တောက်လျှောက်ခံနေရပြီ။ဒါပေမဲ့ owner တွေရဲ့ဘက်ကသူ့ကိုဘာဖိအားမှန်မပေးသေးတဲ့အနေထားမျိုးပါ။နော်အနည်းဆုံးတော့တရားစီလောက်ဆက်ပြီးတော့ထားသွားအောင်မယ်ဆိုတဲ့ပုံစံမျိုးများလာတာမသိဘူး။တော်တော်တင်မှာ owner တွေရဲ့ဘက်ကပြီးတဲ့ဒီ PR ကို Pochettino ခံစားရလိမ့်မယ်လို့ကျွန်တော်မထင်ဘူးပေါ့နော်။သို့တည်းပဲ Chelsea ကကျွန်တော်နေတဲ့ဒီယာဒီမှာတိုင်ပတ်နေတာပါနော်။ဒီယာဒီမှာတိုင်ပတ်နေတာ Newcastle လို့တင်းမျိုးကိုအိမ်ဝင်းမှာနိုင်ဖို့ကလည်းမလွယ်ပါဘူးနော်။လောလောတင်မှာအဆင့်17တယ်ဗျာနော်။အဆင့်17 26ပွဲမှာ10ပွဲပဲကျွန်တော်နိုင်ထားတယ်နော်။10ပွဲနိုင်ထားတယ်10ပွဲရှုံးထားတယ်44ခုရပြီးတော့43ခုပြီးထားရတယ်ပေါ့။ဆိုတော့ဒါကြောင့်ပေါ့နော်ကျွန်တော်နေတဲ့ဒီပွဲကကျွန်တော်ဒီ Chelsea အတွက်ကပေါ့နော်။ဒါအမှန်ကန်နိုင်ဖို့အတွက်ပြန်ပြီးတော့ကြိုးပမ်းမယ်။အိမ်ဝင်းလည်းဖြစ်တယ်ပေါ့နော်။အိမ်ဝင်လေးဖြစ်တယ်ဆိုတော့ပရိသတ်တွေကလည်းပိုချက်တီတွေနဲ့ပတ်သက်ပြီးတော့သဘောမကျကြဘူးဆိုပြီးမြေလို့ဒီပွဲနိုင်သွားရင်နျူကာဆယ်လိုအသင်းမျိုးနဲ့ပွဲနိုင်သွားရင်အတိုင်းအတာတစ်ခုထိဖိအားကရော့နိုင်မယ့်နေသားမျိုးပါကျွန်တော်ကတော့ဒီနေ့ပွဲစဉ်မှာတစ်ဖက်ကို2-0တည်ကြလိမ့်မယ်လို့ထင်တယ်ဒီနေ့အသင်းစလုံးကဂိုးတွေမပေးရမယ့်အသင်းတော့ရှိတယ်လို့မထင်ဘူး
Nampak tinggal orang yang tak sih kalau, kanzi di kau cina uci jinapa yang kau melayan dia, cawu mesti ulu cina menyusa. Sebab, tempat kau negosi dia jah dua lima cina menyusa, lepas no. Nampak buaya kau cina orang yang di depan account zoom buaya, lepas bunyi Manchester City ya buaya. No sebab di buaya kau cina orang training ni ni ni, senai senai amak sahaja ni buaya. Wajar orang ni lalu dua usi dengan tahapan. Sebab lepas udin kau ingat malak yang kesama, kau sih dia kau Manchester City ni lepas udin lepas ini dia kau cina uci jinapa, cina ni kau tengok hamu mesti. Tapi melu. Tanya apa tenar ya, kuah mu ciri sih, nanti jari mah. Manchester City apa mah? Tanya apa tenaga, kuri list dia lawak sih jodoh ni thamiu. Udah ni kah cerun ni, madi ya Nunes kah lecchaum pih tuara ya. Di zaman lecchaum pih tuara sura kajro. Aja ini nama ni thamiu ni, hawa mau buli no. Lepas Manchester City kah lu sih ya, aman kan suru cerun ni apa no? Sih ni ni thamiu. Lebah uye apa karo apa no? Cerun lu sih masuk naga dulu dua apa tenar ta aji de, tu dibina dulu miu. Tadi deh challenge tu apa no? Tadi nak kuri jenaruni ni, apa yang ni pisi me, apa yang pisi me ni dahari bo. Terus lalu dema senti macam ni deh. Pikiran ni kalau terus riba Europe balik mah, one five ni, wujud mah Nunes tu baru cuci dua belas biru nine ni. So anyway mah, lo Manchester City tu ber, akak kepi ano terus kesal lau mah be. Terus ber lumisir agat apa jadi nak ciri. Tuh tu macam lo paman tenir ni seru jenol, lebah udin ni lusin ane naga tida mampu. Nama adinji ni cakap sih, hati dah lebya. Paman ni dah seru sih Manchester City ko amian dok apa dia lebah udin ni baga. Jono di ni buat jema Manchester City ni ni apa no dah chance dia lu jono use ale. Tapi melu nanti selalu ngapa no jono aji tanya apa tu naga luai jono kah allow jiji jono ni kuah mu gua jono mati aku. Jono kah lo Manchester City gua no pubi lo tene. Adi kah dulu malu sini api washi ni lo. Ia lu sini api washi ni lo. Lebau tinga jono hari ni kah beli baju jono leh ha. Ah City gua keliru ni tanai umur banyak. Pih malah ni mulu jono biola mulu. Mahabu boleh. Tuh lebau jono ni apa no lebau tini ni dah. Ingin pih dia. No, lusanya belu bewa bio bio cenderung ini, bukan? Di waro Manchester City juga kalau lelaki gugu dulu kesal uya mama ubah, no? Niaga selalu sih cenderung dah keburu dua orang kesal dua hari. Kita sih malah Louis Diaz kalau boleh orang kesal ni ara, no? Lalu sih cenderung Nunes tu baru dah nabi kita di cenderung sih de. Kau ni masuk je Andrew Alistair juga nabi dia, Andrew juga boleh parah, bukan? Lalu sih Harvey Lee orang ni, no? Naudeng alah bandai lu kesal mami gugu dia memang terbiar nabi dia ara. Domine subuh dah lalu, no? Muhammad Salah le kesal ni, no? Salah biang kesal ni biar, so. Manchester City baga lusi ini api wan ya jono ada resu melu bano jono dini boleh sih ma jono dini boleh ma City baga kalau lelaku guna ni macam tu lebah udin ya baga bejono nine wali bejono tine di boleh ma lebah udin ya baga bejono puviro tine nak guru guna guna nine wali macam tine lebah udin ya baga no so City kalau lagi ma kau nong bongsa ma sih lebah bila lusi ini bariyo lebah udin aku lugu api wan dongu meyara banyak tine jono lebah udin ya baga be dua ni nine wali macam ma le Ni guru ya, belum minyak ni. So, dah kalau primary boleh dengan sene siye, bukan dah. Tak khusus ko prediction bob ya, belum minyak ni. Suni jawa. Alangkah jadi minyak di mana. So, channel ini khusus seksual ni ada khusus. Jadi, kita akan tahu suara. Nampak video macam apa video tu. Alangkah jadi bob.